Okay, အားလုံးပဲမင်္ဂလာပါ။ကျွန်တော်နာမည်ကအောင်ချမ်းသာပါ။လူငယ်ဓာတ်ပုံဆရာတယောက်ဖြစ်ပါတယ်။အခုကျွန်တော် pocket တွေကိုစားလုပ်တော့မယ်လို့ဆုံးဖြတ်လိုက်ပါပြီပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်အရင်တော့လည်း tutorial ရဲ့ video တွေအများကြီးလုပ်ပေးခဲ့ဘူးတယ်ပေါ့နော်။အဲ့တော့ကျွန်တော်အခုတော့ကျွန်တော် pocket video တွေစားလုပ်တော့မယ်လို့ဟိုကျွန်တော်ဆုံးဖြတ်လိုက်တယ်ပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော် pocket တွေကိုနားထောင်ရတာကြိုက်တယ်ပေါ့နော်။ကျွန်တော်ကိုယ်တိုင်လည်းကျွန်တော်ကဒီ editing လုပ်တဲ့အခါမှာတို့ပေါ့နော်။ဒါမှခီးတို့အနေနဲ့ကာမောင်းရင်းတဲ့အခါမှာတို့ကာစီရင်းတဲ့အခါမှာအဲ့လိုခါမျိုးတွေမှာဆိုကျွန်တော်ကအဲ့လိုနားထောင်ဖြစ်တယ်ပေါ့နော်နားထောင်ပြည့်တယ်ဆိုတော့ကိုစိတ်ဝင်စားတဲ့အကြောင်းအရာတွေကိုသူများပြောတာတွေဆိုပါသူကျွန်တော်တို့ရင်းတော့ဆိုတော့ကျွန်တော်စာပြီးဟောပြပွဲတွေပါတယ်ပေါ့နော်အခုဆိုရင်ကျွန်တော်တပ်ပုံအကြောင်းတွေပါတယ်အဲ့ဒါတွေကျွန်တော် pocket အနေနဲ့နားထောင်ရတာကြိုက်တယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်အခုနောက်ပိုင်းကျွန်တော်ဒီ pocket တွေလောက်သွားဖို့ကျွန်တော်စိတ်ကူးရတယ်ပေါ့နော်ဒါအမှန်တိုင်းတစ်ခုယူသွားတော့ဝင်ခံရမယ်ဆိုရင်တော့ကျွန်တော်က video editing တွေလောက်ရတာနည်းနည်းပြင်းနေပေါ့နော်ဒါကြောင့်မို့အားလုံးလည်းသတိထားမိမယ်လို့ထင်ပါတယ်ကျွန်တော်ရဲ့ tutorial video တွေကကျွန်တော်တို့ဟိုသိပြီးတော့မှကြည့်ချင်းစရာသိပြီးတော့မှကြည့်ဖို့သိဆွဲဆောင်မှုမရှိဘူးလို့ကျွန်တော်လည်းကိုယ်တိုင်လည်းခံစားရတယ်ပေါ့နော်အားလုံးလည်းခံစားမိရမယ်လို့ထင်ပါတယ်အဲ့အတွက်လည်းကျွန်တော်ကအဲတောင်းပန်ပါတယ်လို့ပြောချင်ပါတယ်ဘာလို့ဆိုတော့ကျွန်တော်ကဗီဒီယို editing လုပ်ရမှာနည်းနည်းပြင်းတဲ့အထဲမှာပါတယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ကဒီ podcast လေးတင်ရဆိုရင်တော့ကျွန်တော်တို့ဒါဗီဒီယိုတွေမှာဒါတိုင်းပြီးတော့ကျွန်တော်လိုက်ပြီး editing လုပ်ဆရာမလို့ပေါ့နော်ကျွန်တော်တို့ပြောချင်တဲ့ဥစ္စာကိုပဲကျွန်တော်ကပြောရမယ်ဆိုရင်ဒါကျွန်တော်တို့လည်းအဆင်ပြေလို့ကျွန်တော်ခံစားရတယ်ပေါ့နော်ကျွန်တော်ကိုယ်တိုင်လည်းနားထောင်ရတာကြိုက်တယ်ပေါ့နော်အဲ့တော့ကျွန်တော် pocket တွေကိုစားလုပ်တော့မယ်ဆိုတော့ကျွန်တော်ဘာအကြောင်းအရာတွေပြောရမလဲဆိုတော့ကျွန်တော်အရင်ဆုံးစဉ်းစားရတယ်ပေါ့နော်အဲ့တော့ကျွန်တော်မှပြောစရာကတော့ဒီဓာတ်ပုံနဲ့ပတ်သက်ပြီးတော့ပဲရှိတာပေါ့ဓာတ်ပုံနဲ့ပတ်သက်ပြီးတော့ပြောစရာတွေအများကြီးရှိတယ်ကျွန်တော်ကိုယ်တိုင်လည်းသင်တန်းတွေဖွင့်နေတာဆိုတော့ဒီဟိုသင်တန်းမှာသင်တဲ့အကြောင်းအရာတွေအများကြီးလို့ကျွန်တော်ပြောလို့ရတယ်ပေါ့ဒါပေမဲ့ကျွန်တော်ကအရင်ဆုံးအနေနဲ့ပေါ့နော်ကျွန်တော်ကလူတော်တော်များများသတိထားမိတာတော့ဒါကျွန်တော်ကနိုင်ငံတကာစုတွေရထားတဲ့လူတယောက်ဆိုပြီးတော့တော်တော်များများသတိထားမိကြတယ်ပေါ့နော်အဲ့တော့ကျွန်တော်ကလည်းဒီ podcast တွေမှာပေါ့နော်ကျွန်တော်နိုင်ငံတကာစုရခဲ့ဘူးတဲ့ဓာတ်ပုံတွေအကြောင်းကျွန်တော်ထိုင်ပြီးတော့မှပြောပြပေးခြင်းပါတယ်အဲ့တော့နိုင်ငံတကာစုရတဲ့တပ်ပုံတွေအကြောင်းပြောမယ်ဒါတွေဘယ်လိုရိုက်ခဲ့လဲဆိုတာပြောမယ်ဘာစုတွေရခဲ့လဲဆိုတာပြောမယ်ပြီးရင်အဲ့ဒီပြိုင်ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်ဘယ်လိုတွေ့ကြုံတွေရခဲ့လဲဆိုတာတွေကိုလည်းကျွန်တော်ထိုင်ပြောသွားမှာဖြစ်ပါတယ်အဲ့တော့ပြိုင်ပွဲတွေကိုပြန်ရတာလည်းစိတ်ဝင်စားတယ်ဒါမှမဟုတ်နိုင်ငံတကာတပ်ပုံပြိုင်ပွဲတွေအကြောင်းလည်းသိချင်တယ်ပေါ့နော်ဘယ်လိုမျိုးတွေလောက်ကြရလဲဘာတွေရကြရလဲဘယ်လိုတွေပြန်ရတာလဲဆိုတာကိုသိချင်တယ်ဆိုရင်ကျွန်တော်ရဲ့ podcast တွေတွေကိုဒါကျွန်တော်နားထောင်ပေးဖို့ကျွန်တော်တောင်းဆိုချင်တယ်ပေါ့နော်အဲ့တော့ကျုံမကြည့်လဲဘာဖြစ်ပေါ့နော်ကျွန်တော်ရုပ်ကမကြည့်လဲဘာမှမဖြစ်ဘူးအဲ့တော့ကျွန်တော်အတန်လေးကိုပဲနားထောင်ပါနော်အလုံးလုံးနေနေပဲဖြစ်ဖြစ်ပေါ့နော်ခီးသွားနေနေဖြစ်ဖြစ်ကားစီးနေနေဖြစ်ဖြစ်အတန်နားထောင်နေရပြီပေါ့နော်ကျွန်တော်ကိုယ်တိုင်လည်းနားထောင်ရတာအရင်ကြိုက်တယ်ပေါ့နော်ဘာနားထောင်ရတာဆိုရင်သူတို့ရဲ့ knowledge တွေသူတို့ရဲ့ဟိုအတွေးခေါ်တွေအားလုံးကျွန်တော်ကသိရတာပေါ့နော်အဲ့တော့ကျွန်တော်ကလည်းဒီ podcast တွေမှာကျွန်တော်နိုင်ငံတကာစုရတဲ့ပုံတွေအကြောင်းပြောမယ်ကျွန်တော်တစ်ခုပြီးတစ်ခုပေါ့နော်အဲ့ဒီမှာအားကျွန်တော်ဘလူတွေရိုက်ခဲ့တယ်ဘလူဖန်တီးရဲ့လဲဘာစုတွေရခဲ့လဲဆိုတော့ကျွန်တော်ပြောပြမယ်ပေါ့နော်အဲ့တော့အားလုံးပဲနားထောင်ပေးကြပါအဲ့တော့ကျွန်တော်အ ਨੇ ဆုံးတော့ပေါ့နော်တပတ်ကိုတပုတ်လောက်တော့ကျွန်တော်ဒီ podcast တစ်ပုတ်လောက်တော့ကျွန်တော်လုပ်နိုင်အောင်ကျွန်တော်ကြိုးစားပါမယ်အဲ့တော့ဟိုဗီဒီယို quality ကတော့ကျွန်တော်ဒီပုံစံတိုင်းပဲသွားမယ်ပေါ့နော်အရင်ကောင်းလာမှလွတ်လာကျွန်တော်မထင်ပါဘူး editing လောက်ရတာလေးရိုက်ရတယ်ကျွန်တော်ကပြောမယ်ဆိုကျွန်တော်မှန်တယ်ကတော့ကျွန်တော် photography ကိုပဲအားတာတာပေါ့နော် videography ကိုတိတ်ပြီးတော့အမတ်တာပါဘူးအဲ့တော့အဲ့မဲ့ဒီ podcast လေးတွေကြောင့်ကျွန်တော်လည်းအဆင်ပြေကျွန်တော်ထိုင်ပြီးတော့မှပြောမယ်ပေါ့နော်အားလုံးပဲအဲ့တော့နားထောင်ပေးကြပါအဲ့တော့ကျွန်တော်နိုင်ငံတကာစုရတဲ့ပုံတွေအကြောင်းပြောမယ်အဲ့တော့ဒီနေ့ video မှာတော့ကျွန်တော်စပြီးတော့ပေါ့နော်ကျွန်တော်ဒီနိုင်ငံတကာစုရတဲ့ပုံတပုံအကြောင်းပေါ့နော်နိုင်ငံစုရခဲ့စုတဲ့စုအကြောင်းကျွန်တော်အဲဒီနေ့ဗီဒီယိုမှာပြောပြပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်ဒီနေ့ podcast လေးမှာတော့ကျွန်တော်ဒီ mobile ဖုန်းပြိုင်ပွဲတစ်ခုမှာရခဲ့တဲ့စုရတဲ့ပုံလေးအကြောင်းပြောပြပေးခြင်းပါတယ်။အဲ့ဒါကတော့ကျွန်တော် Vivo ကနေပြုလုပ်တဲ့ Vivo Vision Plus Mobile Photography Award ဆိုတဲ့ဒီ mobile photo ပြိုင်ပွဲမှာကျွန်တော် category ဝင်တာစုရခဲ့တဲ့ဓာတ်ပုံလေးတွေအကြောင်းကျွန်တော်ပြောပြပေးခြင်းပါတယ်ပေါ့နော်။အဲ့ဒီပြိုင်ပွဲတော့ကျွန်တော်တို့ Vivo ကလုပ်ပေးတာဖြစ်ပါတယ်။အားလုံးလည်းသိတဲ့အတိုင်းကြပါမယ်။အခုကျွန်တော်တို့ mobile phone တွေကကျွန်တော်တို့ကင်မရာတွေကိုအပြိုင်ဆိုင်ထုတ်လာကြတဲ့အခါမှာကျွန်တော်တို့ဒီသူတို့ရဲ့ဖုန်းကင်မရာတွေပေါ့နော်လူအများအသုံးပြုအောင်လို့လည်းကျွန်တော်တို့ဒီ mobile ဓာတ်ပုံပြိုင်ပွဲတွေကိုအများအများလုပ်လာပေးကြတယ်ပေါ့နော်အဲ့တော့အဲ့ဒီထဲမှာဒီ Vivo ပြိုင်ပွဲကလည်းတစ်ခုပါဝင်ဖြစ်တယ်ပေါ့နော်ကျွန်တော်ကိုယ်တိုင်ကလည်းအဲ့လို mobile ပြိုင်ပွဲတွေပြိုင်ရတော်တော်ကြိုက်တယ်ဗျာပြီးတော့ mobile ပြိုင်ပွဲတွေတော်တော်များများမှလည်းကျွန်တော်ကစုတွေတော်တော်များရခဲ့ဘူးပေါ့နော်ကျွန်တော်တို့အခုလက်ရှိကျင်းပနေတဲ့ Xiaomi တို့ Huawei တို့ Vivo တို့ Honor တို့ Samsung တို့စသဖြင့်ဒီလို mobile phone နဲ့ဒီသူတို့ဖုန်းနဲ့ရိုက်သူတို့ဖုန်းနဲ့ပြိုင်ရတဲ့ဓာတ်ပုံပြိုင်ပွဲတွေမှာကျွန်တော်ကအားလုံးနှိပါအောင်ကျွန်တော်စုတွေရခဲ့ဘူးလေပေါ့နော်အဲ့ဒီထဲမှာကျွန်တော်ဒီ Vivo ပြိုင်ပွဲတစ်ခုပေါ့နော်အဲ့တော့ကျွန်တော်ကို category ဝင်တာစုရတဲ့အတွက်ဒီ Vivo A70 Pro Plus ဆိုတဲ့ဒီဟိုဖုန်းလေးတစ်လုံးကိုကျွန်တော်ဟိုစုကြီးအနေနဲ့ပေးတယ်ပေါ့နော်ကျွန်တော်စုကြီးတော့မရဘူးဒီဖုန်းပေးတယ်ပေါ့နော်ဒီဖုန်းကလည်းကျွန်တော်တို့ဒါဒေါ်လာ1000ဝန်းကျင်ရှိတယ်ပေါ့နော်အဲ့တော့ဒီတော်တော်လေးဒါတန်းလေးလို့ပြောလို့ရတာပေါ့နော်ကျွန်တော်ရိုက်ခဲ့တာတခြားဖုန်းတွေပေါ့နော်အဲ့တော့ကျွန်တော်တို့
အဲဒီ mobile phone ပြိုင်ပွဲတွေများလာတာနဲ့များကျွန်တော်တို့ဒီ mobile phone camera တွေကလည်းကျွန်တော်ပြိုင်ဆန်ထုတ်လာကြတယ်ပေါ့အဲ့ဒီမှာကျွန်တော်ပြောချင်တာဒီဆူရခဲ့တဲ့ဒီ Vivo A7 Pro Plus ဆိုတဲ့ဖုန်းလေးကြောင့်ပေါ့နော်အဲ့တော့သူတို့ကကျွန်တော်ဆူရတဲ့အခါမှာဒီ A7 Pro Plus ဖုန်းလေးကိုကျွန်တော်ပို့ပေးတယ်ပေါ့နော်ပို့ပေးတဲ့အခါမှာကျွန်တော်နိုင်ငံမှာဒီ Vivo X series ကိုကျွန်တော်တို့တုံးတဲ့လူကအရင်နဲ့တယ်ပေါ့နော်ဘာလို့ဆိုတော့ဈေးလေးနည်းနည်းကြီးတယ်ပေါ့နော်အဲ့လိုဒေါ်လာ1000ဝန်းကျင်ဆိုရင်ကျွန်တော်တို့ကအများစုကကျွန်တော်နိုင်ငံမှာကျတော့ဒီဟို iPhone လောက်ကိုပဲကျွန်တော်တို့ကင်ကြတော့ပါဗောနော်အဲ့လောက်သုံးတော့မယ်ဆိုကြအဲ့မောက်လောက်ဆိုရင်ကျွန်တော်တို့တော်တော်များများ iPhone လောက်ကိုပဲသုံးကြတယ်အဲ့တော့ကျွန်တော်နိုင်ငံကဒီ series ကကျွန်တော်တိတ်ပြီးတော့မဝင်ဘူးဗောနော်အဲ့ကအဲ့တော့အများဆုံးပဲမှာသုံးဝင်လဲဆိုတော့ကျွန်တော်အိန္ဒိယဗောနော်အိန္ဒိယဘက်ကိုပဲဒီ AC ရသွားပြီးတော့မှဝင်တယ်အဲ့အချိန်မှာကျွန်တော်နိုင်ငံမှာအဲ့နှစ်ကကျွန်တော်တို့အာနှစ်ယောက်လားမသိဘူးရတာဗျအဲ့တော့ကျွန်တော်တို့ဒီယောက်တစ်လုံးပို့ပေးတယ်တချို့ကျွန်တော်တုံးတဲ့လူတွေလည်းတွေ့တယ်ပေါ့နော်အဲတရုတ်တွေအများစုတုံးကြလိမ့်မယ်လို့ထင်တယ်ပေါ့နော်အဲသူတို့တုံးတာရယ်ကျွန်တော်တွေ့ဘူးအဲ့တော့မြန်မာနိုင်ငံမှာဒီလိုဖုန်းကတော့တိတ်မရှိဘူးပေါ့နော်ဘယ်လောက်ထိမရှိလဲဆိုရင်ကျွန်တော်ဒီဖုန်းကသူတို့ကဘာတစ်ခုထည့်ပေးလိုက်တယ်ဗျာဒါပေမဲ့ကျွန်တော်ကဘာကြလာတော့ဟောင်းလာတော့ကျွန်တော်ကဘာလဲကျင်တာကဘာလဲကျင်တာကျွန်တော်နိုင်ငံမှာလိုက်ဝယ်တာဝယ်လို့မရဘူးပေါ့နော်အဲ့တော့ပြောကျင်တာအဲ့တော့ကျွန်တော်နိုင်ငံမှာဒီ CD ကိုတိတ်ပြီးတော့မတုံးကြဘူးပေါ့နော်အဓိကတုံးကြတာဒီထက်ဟိုပို့ပြီးတော့မှ popular ဖြစ်တဲ့ Xiaomi တို့ Samsung တို့ဒီ iPhone တို့ကိုပဲအဓိကသုံးကြတာပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာဒီဖုန်းရဲ့ကင်မရာပေါ့နော်ဒီဖုန်းရဲ့ကင်မရာကျွန်တော်သုံးမှုသမျှဖုန်းကင်မရာတွေထဲမှာဒါကျွန်တော်အကြိုက်ဆုံးနဲ့အကောင်းဆုံးလို့လည်းပြောလို့ရပါတော့ဈေးကြီးဆုံးလို့လည်းပြောလို့ရကျွန်တော် mobile phone နေနဲ့ပတ်သက်လို့ရှင်တော့ကျွန်တော်ဈေးအများကြီးကြီးတာကြီးကျွန်တော်တိတ်မကင်ဖြစ်ဘူးပေါ့နော်ကျွန်တော် iPhone ဆိုရင်မကင်ဖြစ်ဘူးဘာလို့ဆိုတော့ကျွန်တော်ကဟိုပြိုင်ပွဲပြိုင်ရတာစိတ်ဝင်စားတယ်ပေါ့နော်စိတ်ဝင်စားတဲ့ခါကျတော့ကျွန်တော်ကင်တဲ့ဖုန်းတွေကပြိုင်လို့ရတဲ့ဖုန်းတွေကိုပဲကျွန်တော်ကအကင်ဖြစ်တာများတယ်ပေါ့နော်အဲ့တော့ iPhone လည်းပြိုင်ပွဲတော့ရှိပါတယ်ဒါပေမဲ့ iPhone ပြိုင်ပွဲကျတော့စုကြည်လည်းတိတ်မကောင်းတဲ့အပြင်ကျွန်တော်တို့ကသူ့ကိုဝင်ကြီးပေးပြီးတော့ပါပြိုင်ရတာပေါ့အဲ့တော့ကျွန်တော်မပြိုင်ဖြစ်သေးဘူးနောက်တော့စိတ်ဝင်စားရင်ကျွန်တော်ကင်ပြန်ဖြစ်မယ်ပေါ့နော်အဲ့တော့အဲ့ဒီမှာဒီ Vivo A7 Pro Plus ကင်မရာကိုကျွန်တော်တော်တော်ကြိုက်တယ်ပေါ့နော်အဲ့တော့ဘယ်နေရာတွေကြိုက်တာလဲဆိုရင်ကျွန်တော်တို့ night ပေါ့နော်ညဘက်တွေရိုက်တဲ့အခါမှာအရန်ကြိုက်တယ်ကျွန်တော်တို့ဒီ day တွေကောင်းကောင်းပေါင်းစင်နိုင်ပြီးပြီးလို့ရှိရင်ကျွန်တော် low light ကိုကောင်းကောင်းနိုင်တယ်ပေါ့နော်ဒီအားကျွန်တော်ကြိုက်တယ်နောက်တစ်ခါ zone ပေါ့နော် zone ကကျွန်တော်ဖုန်းတော်တော်များများမှာကျွန်တော်ဟိုမရမဟုတ်ဘူးနော်ဟိုမရနိုင်တဲ့ဒီဇုံပိုင်းတွေလည်းကျွန်တော်ကောင်းကောင်းမလုပ်ပေးထားတော့ကျွန်တော်တွေ့ရတယ်ပေါ့နော်ကျွန်တော်ဇုံပိုင်းတွေတော်တော်ကြိုက်တယ်ပေါ့နော်ဒီ Vivo CD မှာပေါ့နော်ပြီးလို့ရှိရင် LE ပေါ့နော်ကျွန်တော် long exposure မှုတွေလည်းကျွန်တော်ဒီမှာဒီဖုန်းမှာသုံးလို့ရတယ်ပြီးလို့ရှိရင်ကျွန်တော်မွန်းဆိုရင်ကျွန်တော်လောက်ဘူးဗျာကျွန်တော်တို့ဟိုဒီလောက်အဝေးတဲ့လောက်ပေါ့နော်ကျွန်တော် tripod တွေပါတယ်မလို့ပဲလက်နဲ့ကင်ပြီးတော့ဆွဲရိုက်မယ်ဆိုရင်တော့ကျွန်တော်ကရိုက်လို့ရတယ်ပေါ့ဒီမုံနဲ့ရိုက်မယ်ဆိုရင်ပေါ့နော်ပြီးလို့ရှိရင်တပည့် exposure တပည့် exposure ဆိုတော့ဟုတ်ရင်တော့ကျွန်တော်ကင်မရာတွေမှာပဲကျွန်တော် exposure တစ်ခုကိုတပည့် exposure အနေနဲ့ရိုက်လို့ရတယ်ဒါပေမဲ့ဒီဖုန်းမှာဆိုကျွန်တော်တပည့် exposure ကိုဖုန်းနဲ့လည်းရိုက်လို့ရတယ်ဆက်သဖြင့်ပေါ့နော်ဟိုအဲကျွန်တော်တို့လိုဒီပြိုင်ပွဲတွေစိတ်ဝင်စားတဲ့လူတွေ landscape တွေအဲ့လို long exposure တွေပြီးလို့ရှိရင်ကျွန်တော်ဒီ night bird တွေရိုက်တဲ့ဟာတွေနောက်ပြီးစမ်းသစ်တဲ့ပေါ့ဒီ creative photography တွေရိုက်တဲ့ခါမှာစိတ်ဝင်စားတဲ့လူတွေအတွက်ဆိုရင်တော့ဒီဖုန်းကတော်တော်ကောင်းတယ်အဲ့တော့ကျွန်တော်လည်းအခုချိန်ဒီသုံးတယ်เนาะအဲ့တော့ကျွန်တော်ဒီဖုန်းကိုပြန်လဲမရအောင်ဟိုရောင်းဖို့လည်းအစီအစဉ်မရှိဘူးကျွန်တော်အများနဲ့သုံးဖြစ်နေမယ်လို့ထင်တယ်မပြတ်မစင်းပေါ့เนาะကျွန်တော်ကာဘာလည်းလိုက်ဝယ်လို့မရဘူးပေါ့เนาะအဲ့တော့အာသွင်ဂျိုးကြီးလည်းကျွန်တော်ပျောက်ပြီးသွားတယ်တချောင်းပြောင်းနေရပါเนาะအဲ့တော့ဖုန်းကတော့ဘာမှမဖြစ်သေးဘူးတော်တော်လေးဟိုအကျန်းခံတယ်တခုတော့နည်းနည်းရှိတယ်နည်းနည်းပူတယ်ဗျသုံးရတာပေါ့เนาะနည်းနည်းကျွန်တော်ဓာတ်ပုံရိုက်တာနည်းနည်းကြာလာလို့ရှိရင်နည်းနည်းပူတယ်ပေါ့เนาะအဲ့တခုတော့နည်းနည်းရှိတယ်ကျွန်တော်ကတော့ကျွန်တော်ကင်မရာဘိုင်းကိုတော်တော်သဘောကျတယ်နောက်လည်းသုံးဖြစ်နေမှာဖြစ်တယ်အဲ့တော့ဒီ Vivo 8CD တွေမှာကျွန်တော်ထပ်ပြီးတော့မှထွက်လာတာကျွန်တော် 880 တို့ 890 တို့စသဖြင့်အဲသူထက်မြင့်နေပေါ့နော်သူထက်ဗာရှင်းမြင့်နေဟာတွေထပ်ပြီးတော့မှထွက်နေအကောင့်လေးဆိုရင်ကျွန်တော်ပို့ပြီးတော့တော့ကောင်းမှာပေါ့နော်အဲ့တော့ H90 ဆိုရင်ကျွန်တော်တို့ဒါ Vivo 890ပေါ့နော် 890 ဆိုရင်ကျွန်တော်တို့ဒီ2023ခုနှစ်ရဲ့အကောင်းဆုံးဖုန်းတွေထဲမှာတော့သူကပါတယ်ပေါ့နော်အဲ့တော့ကျွန်တော်နိုင်ငံမှာဒီ CD ကိုတိတ်ပြီးတော့မှဟိုမသွင်းကြပြီမဲ့လေပေါ့နော်ဟိုကိုကစိတ်ဝင်စားရဲဆိုရင်တော့ကျွန်တော်စုံစမ်းပြီးတော့မှဝယ်ခြင်းဝယ်လို့ရရပါတော့အဲ့တော့ကျွန်တော်ဒီလိုပြောပေးနေရဆိုတာကျွန်တော် Vivo ကဒီကိုစပွန်ဆာပေးထားတာမဟုတ်ဘူးပေါ့နော်ကျွန်တော်ကကျွန်တော်တကယ်သုံးရင်းနဲ့တကယ်ကြိုက်လို့ပေါ့နော်နောက်သုံးဖြစ်တဲ့ဆိုတဲ့အကြောင်းလေးကိုပြောချင်တာပေါ့နော်ကျွန်တော်လိုမျိုးဒီလို landscape တွေ travel တွေ night တွေ long exposure တွေ creative ဖြစ်တဲ့ photography တွေရိုက်ချင်နေဆိုရင်တော့ဒီလိုဖုန်းမျိုးကကျွန်တော်တင့်တော်တယ်လို့ကျွန်တော် recommend ပေးချင်တယ်ပေါ့နော်ဒါကျွန်တော်ရခဲ့တဲ့ဒီဖုန်းလေးကိုကျွန်တော်ကြုံလို့တခါလဲ review လုပ်ပေးတာပေါ့နော်ကျွန်တော်ကိုယ်တိုင်လည်းသုံးနေတယ်အဲ့တော့တော်တော်များများမေးရဆရာပုံတွေကောင်းလိုက်တာပေါ့နော်ဘာနဲ့ရိုက်ကြလဲဆိုတော့ကျွန်တော်ကဒီဖုန်းနဲ့ရိုက်တာဖြစ်တယ်ပေါ့နော်အဲ့တော့ဒါပေမဲ့ဟိုဘယ်လိုပြောချင်တာလဲဆိုတော့ကျွန်တော်တို့ဟိုအဲ့ဆိုရင်ဈေးကြီးဒီလိုဖုန်းကောင်းကောင်းကင်မှာပုံကောင်းထွက်မှာတော့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီဈေးတက်တက်လာတဲ့ဖုန်းတွေလည်းကျွန်တော်ပုံကောင်းထွက်အောင်ရိုက်လို့ရတယ်ပေါ့ဒါပေမဲ့ဒီလို quality ကောင်းတဲ့ဖုန်းတွေ night low light တွေမှာဒီ day တွေကိုကောင်းကောင်းရိုက်နေတဲ့ဖုန်းတွေပြီးလို့ရှိရင်
ဒါ creative ဖြစ်တဲ့ long exposure တို့ double exposure တို့ဒါဟိုရိုက်လို့ရတဲ့ဖုန်းလေးဆိုတော့ကျွန်တော်တို့အတွက်ပို့ပြီးတော့မှလုတ်ပိုင်ခွင့်ရှိတာပေါ့နော်ဆိုတော့ဇုံဆွဲလို့ရှိရင် quality အရင်မကျတော့ဘူးဆိုလာကျွန်တော်တို့အတွက်အာအများထက်အများကြီးတပန်းတာပေါ့နော်အမှန်တကယ်ဖုန်းနဲ့တုံးရိုက်ပြီဆိုတော့အများစုကဇုံဆွဲပြီးမရိုက်ကြနဲ့မရိုက်ကြနဲ့လို့ဒါကျွန်တော်တို့ပြောကြတာပေါ့နော်အဲ့တော့ကျွန်တော်တို့ကဟိုဇုံဆွဲပြီးရိုက်နေတဲ့ခါကျတော့တို့ထက်မတူတဲ့ဒီ perspective တွေရတာပေါ့နော်အဲ့တော့အဲ့ဒါတော့အားသာချက်ပေါ့နော်ဟုတ်ကဲ့ဒါကကျွန်တော်ဒီ Vivo Vision Plus ဆိုတဲ့ဥစ္စာမှာကျွန်တော်ဆွရခဲ့တဲ့ဖုန်းလေးကြောင်းပြောပြပေးရပါဘောနော်အဲ့တော့ဒီဆွရခဲ့တဲ့ပုံတွေကိုဘယ်လိုရိုက်ခဲ့လဲဆိုတော့ဆက်ပြီးတော့မှပြောပြပေးခြင်းပါတယ်ဟုတ်ကဲ့ကျွန်တော်ဆွရခဲ့တာတော့ဒါဒီဂျိုင်ပွဲကဆွရခဲ့တာတော့ဒါကျွန်တော်2020ပေါ့နော်2021ခုနှစ်ဂျိုင်ပွဲတုန်းကဆွရခဲ့တာပေါ့နော်ရိုက်ခဲ့တဲ့ဖုန်းကကျွန်တော် Redmi K30 Pro ဖြစ်ပါတယ်အဲ့တော့ Vivo ကအဲတော့ဂျိုင်ပွဲတွေစခေါ်တော့မှဗျာသူကသူဖုန်းနဲ့မှမဟုတ်ဘူးဗျာတခြားဖုန်းတွေနဲ့လည်းရိုက်ပြီးတော့မှပြိုင်လို့ရတယ်ဆိုပြီးစခေါ်တာပေါ့ကျွန်တော်မြန်မာနိုင်ငံတော်တော်များများလည်းဝင်ပြိုင်ကြတယ်အစုတွေလည်းအများကြီးရကြတယ်ပေါ့နော်အဲဒါပေမဲ့အခုနောက်ပိုင်းမှာတော့သူကပြောင်းသွားပြီသူတို့ Vivo ဖုန်းနဲ့ရိုက်ပြီးမှပဲပြိုင်လို့ရမယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကိုက Vivo ပြိုင်ပွဲကိုစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်တို့ဒီ Vivo ဖုန်းနဲ့ဟိုရိုက်ထားတဲ့ပုံတွေပဲဝင်ပြိုင်လို့ရတော့မှဖြစ်တယ်ပေါ့နော်ကျွန်တော်တို့ကတော့ကန်ကောင်းပါတယ် Redmi K30 Pro ဆိုတဲ့ဖုန်းလေးနဲ့ကျွန်တော်ဝင်ပြိုင်ခဲ့တာပေါ့နော်အဲ့တော့ကျွန်တော်ဂိုင်းဖြစ်နေတဲ့ဖုန်းလေးအကောင်လေးဆိုရင်ကျွန်တော် 5-6 သိန်းဝန်းကျင်ပဲရှိတယ်ဗျာအဲ့တော့ 5-6 သိန်းဝန်းကျင်ကနေဆူရတဲ့ခါမှဒီလိုဒေါ်လာ1000ဝန်းကျင်နဲ့တန်တဲ့ဒီဖုန်းတစ်လုံးရခဲ့တယ်ပေါ့နော်အဲ့တော့အဲ့ဒီပြိုင်ပွဲမှာကျွန်တော်ရခဲ့တဲ့ကက်တဂရီကကျွန်တော်တို့ series category ဖြစ်ပါတယ်ဖိုတို series ဖိုတို series ဆိုတာဘယ်လိုမျိုးလဲဆိုတော့ကျွန်တော် photo SC ပေါ့နော်ကျွန်တော်တို့ mobile phone တွေမှာကျွန်တော် 3 ပုံကနေ 9 ပုံဆိုပြီးတော့ကျွန်တော်ကပြိုင်ရတာအဲ့တော့ကိုကဟိုအဲ့ဒီ category မှာကိုကဝင်ပြိုင်ကြည့်လို့ရှင်တက်ပုံတစ်ပုံလေးနဲ့ပြိုင်လို့မရအောင်ကျွန်တော်က series တစ်ခုတည်ဆောက်ရတယ်ပေါ့3ပုံဒါမှမဟုတ်ဝင်အဲ5ပုံ6ပုံ9ပုံ10ပုံ9ပုံလည်းရတယ်အဲ့ဒီမှာကျွန်တော်ကအဲကိုပုံနဲ့ဝင်ပြိုင်ခဲ့တာဖြစ်တယ်ဗောနော်အဲဓာတ်ပုံကိုပုံနဲ့ CD တစ်ခုတိစောက်ခဲ့တာဗောနော်ဖိုတို SA ဗောနော်အဲ့တော့အဲ့ဒီပြိုင်ပွဲမှာကျွန်တော်ရခဲ့တဲ့ဒီ CD ရဲ့ခေါင်းစဉ်နာမည်က Floating House ဗောနော်ကျွန်တော်တို့ Floating House ဆိုတာကျွန်တော်တို့ဒီရေပေါ်အိမ်လေးတွေအကြောင်းကျွန်တော်က CD ရိုက်ထားတာဗောနော်အဲ့တော့တော်တော်များများကျွန်တော်ထင်ကြတာဗောနော်ဒီရေပေါ်အိမ်လေးတွေဆိုရင်ကျွန်တော်ကအင်းလေးရပုံနေနဲ့စုရနေတာများတဲ့ခါကျတော့ကျွန်တော်ကဒီအင်းလေးရပုံနေနဲ့အင်းလေးမှာပဲရိုက်ခဲ့ထင်တာဗောနော်အမှန်တကယ်ကျွန်တော်ကအင်းလေးမှာရိုက်ခဲ့တာမဟုတ်ကျွန်တော်ကဖအံမှာရိုက်ခဲ့တာဖြစ်ပါတယ်ကျွန်တော်အခုလောလောဆယ်နေနေတဲ့ပေါ့နော်ဖအံမှာရိုက်ခဲ့တာဖြစ်ပါတယ်ဘယ်တော့မှရိုက်တာလဲဆိုတော့ကျွန်တော်အဲရေကြီးနေတုန်းပေါ့နော်2020ဖြစ်မယ်2020လောက်ဖြစ်မယ်ဟုတ်တယ်2020လောက်2021ပဲပေါ့နော်ရေကြီးနေတုန်းဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဖအံမှာဗျာအဲ့လိုတန်လွင်မျက်နှာမှာနေတဲ့ဒီအမြေနှိမ်ပိုင်းကနေရတာဗျာကျွန်တော်မိုးရင်းဆိုရင်ရေမိုးတအားရွာလို့ရှင်အဲ့တန်လွင်မျက်ရေရှန်လာတာလည်းမြင်အဲ့ဒီမြေနှိမ်ပိုင်းမှာရှိတဲ့ရက်ွက်တွေထဲကိုရေရဝင်နေဗျာသိရမလားရေရဝင်တဲ့ခါကျတော့ဒါနှစ်စင်တိုင်းလိုလိုဖြစ်နေတဲ့အခါကျတော့အဲ့ဒီရက်ွက်မှနေတဲ့လူတွေကတို့ကဝါအိမ်လေးတွေကိုတို့ကအဲ့လိုရှေ့တန်းရှေ့ပုံစံမျိုးလေးစောက်ထားကြတာပေါ့နော်မသိရင်အင်းလေးပုံစံမျိုးပဲຫນွေဘက်ဆိုရင်တော့ဘာရေးမှမရှိဘူးဗျာတို့ကကုံရင်ပဲအဲမိုးရင်းဆိုရင်တော့တို့ရေးတွေဝင်လာပြီပေါ့နော်အဲ့လိုနေရာမျိုးလေးပေါ့နော်အဲ့ဒီနေရာမျိုးမှာကျွန်တော်ကတွားရတာအဲ့တော့ covid ကာလလည်းဖြစ်တဲ့အခါကျတော့ကျွန်တော်အလုပ်ကင်နေလည်းတိတ်မရှိဘူးတိတ်မရှိတော့ကျွန်တော်ကအဲ့ဒီဒီရေမြုပ်နေတဲ့ရက်ွက်လေးကိုပေါ့နော်ကျွန်တော်အားနေရာနေနေတိုင်းတွားရိုက်တာလေးစီးပြီးတော့တွားရိုက်တာပေါ့နော်ကျွန်တော်ပတ်စံလေးလည်းကုံတယ်လေသမားကိုပတ်စံပေးရအောင်ကျွန်တော်လေပတ်မောင်းပေးပါကျွန်တော်အားရင်းသွေးရတယ်ညနေဘက်သွေးရိုက်တယ်ညနေဘက်တွေပဲအများဆုံးသွေးရိုက်ဖြစ်တာပေါ့အဲ့လိုမျိုးတွေမှာသွေးရိုက်တာအဲ့တော့တခုရှိတာအဲ့ဒီရက်ွက်မှနေတဲ့လူတွေကဗျာသူနှစ်စဉ်နှစ်တိုင်းဒီရေကြီးရအောင်ဆိုတော့ကြုံနေကြပြီဗျာသူတို့မိုးရင်းရအောင်ဒီလိုဖြစ်မယ်ဆိုတော့သူတို့တိနေပြီဆက်ခါကျတော့သူတို့ကဟိုရေကြီးလာအောင်စိတ်တိပက်အားငယ်တာမရှိတော့တခြားလူတွေကအခုညီလေသူတို့မမီဘူးတော့သူတို့ကသူတို့ပဲပုံမှန်တိုင်းပဲနေကြတာကလေးတွေကလည်းအမှရေထဲကိုခုန်ချလို့ခုန်ချရေကူးတဲ့လူကကူတည်ရမလားအဲ့လိုငားများတဲ့လူကများဂျွန်းထိုးတဲ့လူကထိုးအဲ့လိုအကုန်လုံးပေါ့ဗျာသူဥစားနဲ့သူနေနေကြတာသူကလည်းသူအဆင်ပြေနေကြပါဘာဒါကဝါအိတ်လေးရလဲကျွန်တော်အဲခရော့ခရဲလေးပေါ့နော်ရိုင်းတန်လေးတွေပေါ့နော်ဟိုပြောမဆိုရင်နည်းနည်းအရှိကလူတန်းစားရည်ဆိုတော့အဲ့လိုရက်နည်းနည်းစောက်ပြီးနေကြတာပေါ့နော်အဲ့ဒီလေးတို့ရိုက်ခဲ့တာအဲ့ဒီပုံလေးတွေကိုကျွန်တော်ကဒီ Vivo X70 program မှာ CD ကန်နာကန်မှာကျွန်တော်6ပုံလောက်ပေါ့နော်စီပြီးတော့ကျွန်တော်ကပြန်လိုက်တာပြန်လိုက်တဲ့ခါမှာအဲကျွန်တော်စုရတယ်ပေါ့အနှစ်တုန်းကကျွန်တော် final ကကျွန်တော်နှစ်category နှစ်ခုမှာပါတာဒါပေမဲ့ကျွန်တော်ကစုရတဲ့ခါကျတော့ဒီ CD category မှာပဲကျွန်တော်စုရခဲ့တာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်အဲ့ဒီပြိုင်ပွဲမှာဒီပုံလေးတွေနဲ့စုရတဲ့ခါမှာကျွန်တော်မှအတွေးတစ်ခုဝင်လာတယ်ပေါ့နော်အဲ့တော့ကျွန်တော်ကဟိုစုရဖို့အတွက်ဆိုရင်ကျွန်တော်ကခီးတွေထွက်ပြီးတက်ပုံတွေရိုက်နိုင်မှာလို့ကျွန်တော်တို့ကအရင်ကလည်းတွေးခဲ့တာပေါ့ကျွန်တော်ကိုယ်တိုင်လည်းအဲ့လိုပဲတွေးခဲ့တာပေါ့နော်အဲ့တော့အခုမှစမဲ့လူတွေပြိုင်ပွဲအကြောင်းအသေးချာမလေ့လာဖြစ်သေးတဲ့လူတွေဆိုလည်းအဲ့လိုပဲတွေးကြလိမ့်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်အဲ့တော့ခီးတွေထွက်ပြီးစုရတက်ပုံရိုက်နိုင်မကောင်းလားဆိုတော့ကောင်းတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီကိုနားမှာရှိတဲ့ຢာလေးတွေကိုလည်းကျွန်တော်တို့ကဟိုကောင်းဆုံးရိုက်နိုင်လို့ရှိရင်ကျွန်တော်တို့ဒါစုတွေရှားနိုင်တယ်ပေါ့ဒါလေးကိုကျွန်တော်ကကောင်းတဲ့ကွန်ဆက်ဝင်လာတယ်ပေါ့နော်အဲ့တော့အခုချိန်မှာဟိုခီးမထွက်နိုင်တဲ့လူတွေရှိလို့ရှိရင်လည်းကျွန်တော်တို့ဘာမှအားမငယ်နေပေါ့နော်ကျွန်တော်တို့ကိုပတ်ဝန်းကျင်မှာရှိတဲ့အနီးနားကအຢာလေးတွေနဲ့ကျွန်တော်တို့တက်ပုံတွေအကောင်းဆုံးဖြစ်အောင်ရိုက်ကြပါကျွန်တော်ပြိုင်ပွဲဝင်ပြိုင်ကြပါပေါ့နော်
အဲ့လိုပြိုင်ဝဲဝင်ရတဲ့ခါမှာကျွန်တော်စုတွေရလာတဲ့ခါကြလို့ရှင်ပေါ့နော်ကိုကကံအကြောင်းတိုက်ဆိုင်တာပဲဖြစ်ဖြစ်ကိုပုံလေးတွေကောင်းတဲ့ခါမှာပဲဖြစ်ပေါ့နော်ကျွန်တော်စုတွေရလာတဲ့ခါကြလို့ရှင်အဲ့စုကြီးတွေနဲ့ကျွန်တော်တို့ခကြီးပြန်ထွက်ပြီးတော့ဓာတ်ပုံတွေရိုက်ပေါ့နော်ကျွန်တော်ကိုယ်တိုင်လည်းအဲ့လိုပဲလဲပတ်တာပေါ့နော်ကျွန်တော်ကဓာတ်ပုံတွေရိုက်တယ်ရိုက်လို့ရှင်ကျွန်တော်ပြိုင်ဝဲတွေပြိုင်နေပြိုင်ဝဲတွေပြိုင်နေခါမှာကျွန်တော်စုတွေရတယ်စုတွေရတဲ့ခါမှာအဲ့စုရတဲ့ပတ်စံတွေကိုအသုံးပြုပြီးတော့ကျွန်တော်ခကြီးတွေထွက်တယ်ခကြီးထွက်ပြီးလို့ရှင်ကျွန်တော်ဓာတ်ပုံတွေလိုက်ရိုက်တယ်ပေါ့ဓာတ်ပုံတွေလိုက်ရတော့ကျွန်တော်စုရတဲ့ပတ်စံတွေကကုံသွားတယ်ကုံသွားတဲ့ခါကျတော့အိမ်ပြန်လာတယ်အိမ်ပြန်လာလို့ရှင်ကျွန်တော်အဲ့ပုံတွေကိုပြန်ပြင်တယ်ပြင်ပြီးလို့ရှင်ကျွန်တော်ထပ်ပြိုင်တယ်ထပ်ပြိုင်လို့ရှင်တကစုထက်ရတယ်စုထက်ရလို့ရှင်အဲ့စုရတဲ့ပတ်စံတွေကခကြီးကိုသွားခြင်းတဲ့နေရာကြီးထက်ထွက်ရထက်ထွက်တယ်ပေါ့နော်ထက်ထွက်ပြီးထက်ရိုက်တယ်ထက်ပြိုင်တယ်ကျွန်တော်အဲ့လိုပဲလဲပတ်တာပေါ့နော်ဒါကျွန်တော်ရဲ့ lifestyle ကအဲ့လိုမျိုးပေါ့နော်အဲ့တော့ဒီနေရာမှာအဲ့လိုရက်တီဖို့ကြတော့ဟိုအရင်တော့ကျွန်တော်ကဟိုကျွန်တော် commercial သမားတွေလို့ပုံတည်တော့ကျွန်တော်တို့ကထွက်လို့မရဘူးပေါ့နော်ကျွန်တော်တို့ကစုဆိုတာလည်းအများကြီးရနာမျိုးမဟုတ်ဘူးပေါ့နော်ကျွန်တော်တို့တစ်ခါလေကံကြောင်းတိုက်ဆိုင်မှာရတာဆိုတော့အဲ့လိုမျိုးလေးလည်းရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့တော်တော်များများအားကြကြတယ်ပေါ့နော်ခီးတွေထွက်နိုင်တယ်ပေါ့နော်အဲ့တော့အားလုံးပြောချင်တာကတော့အားမကြပါဘူးကျွန်တော်မှလည်းကျွန်တော်ခက်ခဲနေကျွန်တော်ပေါ့နော်အဲ့တော့အဓိကပြောချင်တာကျွန်တော်လိုမျိုးခီးတွေမထွက်နိုင်သေးဘူးဆိုလည်းဘာမှဖြစ်ဘူးကိုယ့်ပုံဝင်ချင်မှရှိတဲ့ဒီပုံလေးရှိတဲ့အရာတွေပဲကျွန်တော်အကောင်းဆုံးရိုက်ပြီးတော့ပြိုင်မယ်ဆိုရင်လည်းကျွန်တော်စုတွေရနိုင်သေးရေပေါ့နော်ကျွန်တော်ပြိုင်ဝင်နေပေါ့ကျွန်တော်ခီးတွေထွက်ပြီးရိုက်မှာပဲစုရမှာမဟုတ်ပါဘူးကိုယ့်ဘဝဝင်ချင်မှရှိတဲ့အရာတွေကိုလည်းကျွန်တော်တို့ဟိုအကောင်းဆုံးရိုက်နိုင်လို့ချင်းစုတွေရနိုင်ပါတယ်ဒါလီဒီကွန်ဆက်လေးကိုကျွန်တော်ထည့်ပြီးတော့မှပြောပြပေးချင်တာဖြစ်ပါတယ်အဲ့တော့တစ်ဆက်ထဲမှာပဲကျွန်တော်ပြိုင်ပွဲရဲ့ကံနဲ့ပတ်သက်ပြီးတော့ကျွန်တော်သတိထားစရာလေးတစ်ခုကျွန်တော်ထည့်ပြီးတော့မှပြောပြပေးချင်ပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ဒီ Vivo X ဒီ Vivo ပေါ့နော်ဒီ Vision Black ဆိုတဲ့တပုံပြိုင်ပွဲမှာစုရတော့မှာကျွန်တော်9သိန်းတန်ဝင်ကျင်ပေါ့နော်ဒီ Redmi K30 Pro ဖုန်းလေးနဲ့ပေါ့နော်ရိုက်တာဖြစ်ပါတယ်ပြီးတော့ခီးတွေလည်းဝေးသွားတာမဟုတ်ဘူးကျွန်တော်ရဲ့ဒီဖန်မြို့မှာရှိတဲ့အနီးနားမှာရှိတဲ့ဟာကိုပဲကျွန်တော်ကရိုက်ပြီးတော့မှပြိုင်တာစုရပါတယ်အဲ့တော့အဲ့လိုစုရတာပေါ့နော်အဲ့တော့ကျွန်တော်ဒီဖုန်းကားဒါကျွန်တော်ဒေါ်လာ1000ဝန်းကျင်တန်ဖုန်းလေးဆိုတော့ဒါမစိုးပေါ့နော်9သိန်းလောက်ရင်းပြီးတော့9သိန်းမို့ဘူးပေါ့နော်ကျွန်တော်အဲ့မှာလေစီးတာတွေပါရင်ကုန်ကြေးတွေပါညာတွက်လိုက်မယ်ဆိုရင်တော့6သိန်း9သိန်းပေါ့နော်အဲဝင်းကျင်တော့သုံးမျိုးကျွန်တော်ဒါဒေါ်လာ1000ဝင်းကျင်ပြန်ရတယ်ဆိုတော့ဒါမစိုးလို့ပြောလို့ရပါတော့ဒါကျွန်တော်စီးပွားတွက်မယ်ဆိုရင်တော့ကြိုက်တယ်ပေါ့နော်အဲ့တော့အဲ့ကနေပြီးတော့ကျွန်တော်ကဒီ Vivo X70 Pro Plus ဆိုတဲ့ကျွန်တော်မှကျွန်တော်အကြိုက်ဆုံးလို့ပြောလို့ရတဲ့ဖုန်း brand တစ်ခုကိုရလာတယ်ဗျာဖုန်း brand တစ်ခုကိုရလာတဲ့အခါမှာဒီဖုန်း brand ကိုအသုံးပြုပြီးတော့ကျွန်တော်စုရထားတဲ့ပတ်စံတွေကိုအသုံးပြုပြီးတော့ပေါ့နော်ကျွန်တော်မြန်မာနိုင်ငံကိုမာတပ်ပုံလေးလိုက်ရတယ်ပကံတို့အင်းလေးတို့မန္တလေးတို့မလိုင်တို့ဖအံတို့ပေါ့နော်စသဖြင့်ရန်ကုန်တို့အဲ့လိုနေရာမျိုးတွေမှာကျွန်တော်တွားရိုက်တယ်နော်အဲပြီးလို့ချင်းအင်းတော်ကြီးတို့ဘာလို့ဘက်တောင်ရောက်ပါသေးလဲအဲ့လိုမျိုးတွေမှာကျွန်တော်တပ်ပုံလေးရိုက်တယ်အဲ့ဒါမှအားမရသေးကျွန်တော်အင်ဒိုနီးရှားနိုင်ငံကိုလည်းကျွန်တော်ခီးထွက်ခွင့်ရတော့အင်ဒိုနီးရှားနိုင်ငံမှာဒီဖုန်းနဲ့ရိုက်တယ်စင်ကာပူနိုင်ငံကိုလည်းကျွန်တော်ထွက်ရတော့စင်ကာပူမှာလည်းရိုက်ဗီယက်နမ်ကိုလည်းကျွန်တော်နှစ်ခေါက်တောင်ရောက်တယ်ဗီယက်နမ်ကိုလည်းကျွန်တော်ဖိုတိုထွင့်တယ်ပေါ့နှစ်ခေါက်တောင်ရောက်ပြီးတော့ကျွန်တော်ရိုက်တယ်အဲ့ကရလာတဲ့ပုံလေးနဲ့ကျွန်တော်ပြိုင်တယ်စုမရဘူးဒီနှစ်မှာပေါ့နော်ဒီနှစ်မှာစုမရဘူးအဲ့တော့စဉ်းစားကြည့်တော့ကျွန်တော်ဟိုမှာဘာမှဟိုအရင်အဲကျွန်တော်2021လောက်တော့2020လောက်တော့ဆိုရင်ကျွန်တော်အရင်ဟိုပြိုင်ပွဲသဘောတရားနားလည်တဲ့ထဲမှာလည်းမပါဘူးဟို photography scale လည်းအခုလောက်ထိမရှိတော့သေးဘူးပေါ့နော်ပြီးလို့ရင်၃နှစ်ဖုန်းကလည်း၅သိန်းဝန်းကျင်တန်ပဲပေါ့နော်၅သိန်းဝန်းကျင်တန်ဖုန်းလေးပြီးတော့ရိုက်တာကလည်းကိုယ်အိမ်နားမှာရှိတဲ့ဟာပဲကျွန်တော်ရိုက်တာအဆုစုရတယ်ပေါ့နော်အဲ့တော့ဒီဒေါ်လာ1000ဝန်းကျင်စုရတယ်အဲ့ကနေပြောကျွန်တော်2020နှစ်နောက်တော့ကျတော့ကျွန်တော်ကဒီစုရပြီးနောက်ပဲမှာကျွန်တော်နည်းနည်း glow ဖြစ်လာပြီပေါ့နော်ကျွန်တော်ဟိုအရင်ကထပ်ပို့ပြီးတော့လည်း scale ရရှိလာအရင်ကထပ်ပို့ပြီးတော့လည်းသိမြင်နေကျွဲသွားလာတယ်စုပါတော့နော်ဒီပြိုင်ပွဲနေ့ပတ်သက်ပြီးတော့ပြောတာပါအဲ့ဒီမှာကျွန်တော်ဖုန်းကလည်းကျွန်တော်ဒေါ်လာ1000ဝန်းကျင်နဲ့သုံးထားတဲ့ရထားတဲ့ဖုန်းဆိုတော့အရင်နဲ့ကောင်းတယ်ကျွန်တော်လည်းအရင်ခြိုက်တယ်ကျွန်တော်ပြီးလို့ချင်းခီးတွေထွက်တာပေါ့နော်မြန်မာပြည်တည်းထွက်တယ်အင်ဒိုစင်ကာပူ BNL လည်းထွက်တယ်ဆိုရင်ကျွန်တော်300ဝန်းကျင်လောက်တော့ကုန်တယ်ဗျာအသေးချာပေါ့အဲ့တော့ဒီကိစ္စတစ်ခုတည်းနဲ့ထွက်တာတော့မဟုတ်ဘူးပေါ့နော်တခြားကိစ္စတွေနဲ့ထွက်တာပေါ့နော်ထားပါတော့အကြမ်းဖြစ်တော့မယ်ဆိုတော့ကျွန်တော် BNL ခီးစဉ်ကကျွန်တော် 350-80 လောက်ကုန်တယ်ဗျာဟိုကျွန်တော်နှစ်ခေါက်တောင်ဖြစ်သွားတာဆိုတော့လေအဲ့တော့ကျွန်내ဆိုင်နေပါမယ်300ကျော်ပေါ့နော်ထားလိုက်ပါတော့ဒီဖုန်းနဲ့ဆိုရင်အဲ့တော့300ကျော်ရင်းနေတဲ့ခါမှာဒီ300ကျော်ရင်းနေခါမှာပတ်စံပဲရှိသေးတယ်နော်ပြီးရင်ကိုယ့်ရဲ့အတွေ့အကြုံတွေ scale တွေကလည်းပိုကောင်းလာတဲ့ခါမှာတော့မအဲ့ဒီဥစားကိုကျွန်တော်ပြိုင်တဲ့ခါမှာစုမရအောင်ကျွန်တော်တွက်ထားတာပေါ့နော်ကျွန်တော်မှာဖုန်းလည်းကောင်းတယ်ငါပတ်စံနေအများကြီးသုံးပြီးခီးတွေလည်းနိုင်ငံခြားတိပါထွက်ပြီးရိုက်ထားတဲ့တော့ကြောင့်ပုံတွေကလည်းကောင်းတယ်တကယ်လည်းကောင်းတယ်ကျွန်တော်အရင်အဲ့ဒီစုရခဲ့တဲ့ပုံတွေနဲ့ချင်းဘာမှမဆိုင်ဘူးအရင်ကောင်းတယ်အရင်ကောင်းတဲ့ထဲမှာပါတယ်ပြီးလို့ရှိရင်ဒီ
ဖုန်းနဲ့ရိုက်ထားတဲ့ပုံတွေမှာတခြား mobile photo group တွေမှာတောင်းတောင်းမမြင်ဘူးတဲ့ပုံတွေတော့ကျွန်တော်ရိုက်ထားတာပေါ့နော်တောင်းတောင်းဖြစ်ဖို့ခက်တယ်ရိုက်ဖို့ခက်တယ်ဒူဒူမဲမဲမရိုက်ဘူးတဲ့ပုံတွေတော့ကျွန်တော်ရိုက်ပြီးတော့ပြိုင်ထားတော့မှာကျွန်တော်စုမရအောင်ဒါကျွန်တော်ပြိုင်ဝက်ကန်နဲ့ပတ်သက်ပြီးတော့ဒါသတိထားစရာလေးပြောတာပေါ့နော်ကျွန်တော်ခံတော့ခံစားရတော့ကျွန်တော်ပြိုင်ကျွန်တော်ပြိုင်တဲ့အခါမှာပုံတွေကအများကြီးလက်ပြိုင်နေအဲ့မှာမှကျွန်တော် final stage ကို8ပုံလောက်ထိတက်သွားတာစုမရခဲ့ဘူးပေါ့နော်အဲ့ဒီမှာကျွန်တော်ထပ်ပြီးတော့မှတွေ့ကြုံတစ်ခုထက်ရတယ်ကျွန်တော်ပြိုင်ပွဲရဲ့ကန်ဆိုတာကျွန်တော်တို့အတိအကျကျွန်တော်တွက်လို့မရဘူးပေါ့နော်အဲ့တော့အားလုံးလည်းငါတော့အကောင်းဆုံးကြိုးစားထားတာပဲဘာလို့စုမရတာလဲဆိုတဲ့ခါမျိုးတွေကျွန်တော်ဖြစ်လာတတ်တယ်ပေါ့နော်အဲ့လိုမျိုးတွေဖြစ်လာလို့ချင်းကျွန်တော်ဟိုဒီအကြောင်းအရာလေးကိုကျေးဇူးပြုပြီးတော့မှတတိယကြပါလို့ကျွန်တော်ပြောချင်တယ်ပေါ့နော်ကျွန်တော်ဘာမှတိတ်မကျွမ်းကျင်ခင်မှာဟိုဘောစားဖုံးလေးနဲ့ရိုက်တာတော့မှစုရတယ်အခုလိုနည်းနည်းကျွမ်းကျင်သွားတယ်စုပတ်စံလေးလည်းတုံးခီးတွေလည်းနိုင်ငံတကာထိထွက်ပြီးတော့နိုင်ငံခြားထိထွက်ပြီးတော့ရိုက်ထားတဲ့ပုံလေးအဲဖုန်းကလည်းအကောင်းဆုံးဆိုတဲ့ထဲမှာပါတဲ့ဖုန်းကိုတုံးပြီးရိုက်ထားတဲ့ပုံလေးစကေးလည်းကောင်းတဲ့ထဲမှာပါတဲ့ဆာရိုက်ထားတော့မှမဆုမမရအောင်အဲ့တော့ဒီဥစ္စာနည်းနည်းလေးပေါ့နော်ကျွန်တော်စဉ်းစားစရာသတိထားစရာအကြောင်းအရာလေးဖြစ်ပါတယ်အားလုံးလည်းဒီဥစ္စာလေးကိုကျွန်တော်တို့ဟိုသတိထားသိချင်တယ်ပေါ့နော်အဲ့တော့ဒါကျွန်တော်ရခဲ့တဲ့ကြီးကြီးမားမားအတွေ့အကြုံတစ်ခုပဲပေါ့နော်အဲ့ဒီနှစ်မှမှကျွန်တော်ရလာလို့ပြောလို့ရပါဘူးဒီနှစ်မှကျွန်တော်စုမရတယ်အရင်နှစ်ကစုရတယ်ဆိုတော့2022တုန်းကမလုပ်ဖြစ်လိုက်ဘူးထင်တယ်ဗျာအဲ့တော့2021နဲ့2023မှာအဲ့လိုမျိုးပေါ့နော်ဒါကျွန်တော်ရအချိန်3နှစ်အတွင်းမှာရလိုက်တဲ့အတွေ့အကြုံတစ်ခုလို့ပြောလို့ရတော့ကိုယ်တိုင်ကြုံခဲ့ရတဲ့အတွေ့အကြုံပေါ့နော်ပြိုင်ပွဲနဲ့ပတ်သက်ပြီးတော့ဒါအားလုံးကိုကြုံလို့တခါလေကျွန်တော်မျှဝေပြီးဖြစ်ပါတယ်အဲ့တော့အားလုံးလည်းဒီပြိုင်ပွဲရဲ့သဘောတရားကိုဒါနည်းနည်းလေးတော့သဘောပေါက်လောက်ပြီးလို့ထင်ပါတယ်ပြိုင်ပွဲဆိုတာကျွန်တော်တို့ပုံသေးတွက်လို့မရပါဘူးမျောလင့်ထားသလိုလည်းမဖြစ်တဲ့သလိုမျောလင့်ထားသလိုလည်းကျွန်တော်တို့ဖြစ်တတ်ပါတယ်ပေါ့နော်အဲ့တော့ပြိုင်ပွဲကအမှန်တမ်းပြောလို့ရှိရင်ကန်နဲ့လည်းနည်းနည်းဆိုင်တယ်ပေါ့နော်ကျွန်တော်တို့ပုံနေဘလော့ပဲကောင်းကောင်းကန်တိတ်မပေါ့ဆိုရင်စုမရဘူးပေါ့နော်ခါကြလို့ရှိရင်ပုံမကောင်းမဲနဲ့စုရပါတယ်လို့ရှိရပါဗျာအဲ့ကြလို့ရှိရင်ကိုကစိတ်ထဲမှာနည်းနည်းမကြည်မနဲ့တော့ဖြစ်တာပေါ့နော်ငါပုံနေရတယ်ကောင်းတယ်သုံးနာတဲ့ဖုံးကလည်းကောင်းတယ်ငါလည်းခီးတွေထွက်ပြီးရိုက်ထားတာမှာဘာလို့ဟိုငါပုံကစုမရပဲကျန်တဲ့လူတွေကစုရသွားတာလေဆိုတဲ့ဟာမျိုးဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဥပမာယူပြီးတော့အလုံးပဲဟိုဒီလိုမျိုးကိစ္စတွေကြုံလာတဲ့ခါကျရင်စိတ်တက်လည်းမကြနိုင်ပါတော့ပြီးတော့သူ့ပုံနေရာမကောင်းဘဲနဲ့ဘာလို့ဆူရသွားလဲဆိုပြီးတော့မနာလို့လည်းမဖြစ်နေပါဘူးเนาะဘာလို့ဆိုတော့အဲကျွန်တော်တို့ကဟိုပေါ့နော်ဟိုဖိုတိုဂရာဖီဘိုင်းနေစကေးဘိုင်းတွေကိုကျွန်တော်တို့ရှင်လို့ရတယ်ခါကျတော့ရှင်ကန်တွေကိုကန်ဘိုင်းတွေမှာကျွန်တော်ရှင်လို့မရတဲ့ခါမျိုးတွေရှိတယ်ပေါ့เนาะအဲ့တော့ပြိုင်ဝဲကြီးကိုလည်းတအားကြီးကိုကစိတ်နေထားပြီးပြိုင်ထားတယ်တအားရင်းနေပြီးတအားနဲ့ဟိုစူးစားပြီးပြိုင်ထားတယ်ဆိုပေမဲ့လည်းဆူကရကြင်ပါရချိုးကြောလည်းပြီးစလေတင်လိုက်တဲ့ခါမှာရကြင်ရသွားတာပေါ့เนาะကျွန်တော်ကိုယ်တိုင်လည်းအဲ့လိုအများကြီးကြုံခဲ့ဒီပွဲကတော့ဟုတ်ပြီစလေပဲဆိုပြီးကျွန်တော်တင်လိုက်တဲ့ခါမှာစုကြီးရသွားတဲ့ခါမျိုးတွေရှိတယ်။တေချာအားကျွတ်မှတ်တယ်ပေါ့နော်အခုလိုမျိုးဒီနှစ်လိုမျိုးကျွန်တော် Vivo ဘွဲကိုအကျိတ်နဲ့ပြိုင်တဲ့ခါမှာမရတဲ့ခါမျိုးတွေရှိတယ်ပေါ့နော်အဲ့တော့အားလုံးပဲစိတ်တက်မကြနိုင်ပေါ့နော်အဲ့လိုကိစ္စမျိုးတွေကြုံလို့ရှိရင်ကျွန်တော်ဆက်ပြီးတော့မှပြိုင်စီခြင်းပါတယ်။ဟုတ်ကဲ့ဒါကတော့ကျွန်တော်ဒီ Vivo Vision Plus ဆိုတဲ့ပေါ့နော်ဒီ Mobile Photography Award 2021မှာ Category CD Category ဝင်နာစုကိုရရှိခဲ့တဲ့ဒီblocking house ဆိုတဲ့ဒီပုံလေးတွေအကြောင်းကျွန်တော်ဒါပြောရင်းနေပေါ့နော်အဲ့တော့အဲ့ပုံလေးတွေကဘာကြောင့်ဆုရခဲ့တာလဲဆိုတဲ့အစားလေးကိုကျွန်တော်နည်းနည်းလေးထပ်ပြောပြပေးခြင်းနေပေါ့နော်အဲ့မှာ dining လဲကျွန်တော် comment ပေးထားတဲ့ဟာမျိုးရှိတယ်ပေါ့နော်သူကတော့ဟိုကျွန်တော်တို့အခက်ခဲကြားမှာပေါ့နော်ပျော်ရွှင်စွာနေထိုင်နေတဲ့ဒီလူတွေရဲ့ပုံရိပ်ကိုကျွန်တော်ကအကောင်းဆုံးဖမ်းနိုင်ခဲ့လေလို့ပြောလို့ရတာပေါ့နော်အဲ့တော့သူတို့ကဟိုရေကြီးနေတဲ့အခက်ခဲတွေဖြစ်နေတဲ့အိမ်တွေကလည်းဒီရင်းဒီရိုင်းတွေဖြစ်နေတာတော့မှာကျွန်တော်သူတို့ကပျော်ပျော်ရွှင်ရွှင်နဲ့ပွဲဘဝကိုဖျက်ဆီးနေတယ်ဆိုတော့ဒီ daily life လေးရဲ့ CD လေးကိုကျွန်တော်ကဟိုရိုက်ပြလိုက်တဲ့ခါမှာ dining ရဲ့ hat တိသွားတယ်ပေါ့နော်အဲ့လိုပြောလို့ရတာပေါ့နော်အဲ့လားလေးအဲ့ဒီဥစ္စာလေးနဲ့ကျွန်တော် concept လေးနဲ့စုရခဲ့တာပေါ့နော်အဲ့တော့အားလုံးလည်းဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ pocket လေးနဲ့ပတ်သက်ပြီးတော့တွေးကြုံနေတွေးခေါ်နေတွေးမြင်နေတခုခုရသွားမယ်လို့ကျွန်တော်ယုံကြည်ပါတယ်ပေါ့နော်အဲ့တော့နောက် video တွေမှာလည်းနောက် podcast တွေမှာလည်းကျွန်တော်တခြားရခဲ့ဘူးတဲ့ဒီစုရတဲ့ပုံတွေအကြောင်းထပ်ပြီးတော့မှပြောပြပါမယ်အဲ့ဒီမှာလဲကျွန်တော်ကြုံဝင်ကြုံသလိုပါဆွမ်းနာကလိုမျိုး concept လေးတွေတွေးခေါ်လေးပြန်ပွဲနဲ့ပတ်သက်တဲ့အတွေ့အကြုံလေးတွေကျွန်တော်ဖြည့်ဖြည့်ပြီးတော့မှပြောသွားပေးပါမယ်ပေါ့နော်အဲ့တော့ပြန်ပွဲတွေအကြောင်းအဓိကကျွန်တော်တို့ဒီအသေးစိတ်ပေါ့နော်ကျွန်တော်လိုမျိုးသိချင်တယ်ပြိုင်တဲ့ချင်တယ်ဆိုရင်ကျွန်တော်ရှိမှဖွင့်ထားတဲ့ဒီပြန်ပွဲနဲ့ပတ်သက်တဲ့သင်တန်းတွေကိုလာပြီးတော့မှ join လို့ရတယ်ပေါ့နော်အားလုံးလည်းဟိုဒါနိုင်ငံတကာပြန်ပွဲတွေစိတ်ဝင်စားရဲဆိုရင်လာပြီးတော့မှ join လို့ရပါတယ်ဟုတ်ကဲ့ဒီနေ့ podcast တွေကတော့ဒီလောက်ပဲပေါ့နော်ကျွန်တော်ရဲ့ဟိုဒီနိုင်ငံတော်ဆွေးတက်ပုံတွေအကြောင်းပြောတဲ့ podcast ကတော့ကျွန်တော်နိုင်နဲ့ရှိပြီးတော့ကြာမှာတော့မဟုတ်ပါဘူးเนาะကျွန်တော် minute ဘိုင်းလေးတွေပဲကျွန်တော်လုတ်ဖြစ်မှာဖြစ်တော့အားလုံးလည်းတက်တော့တက်တာနဲ့နားထောင်လို့ရအောင်ပေါ့နော်အဲ့တော့ကို့မှာအလုပ်တွေရှိတယ်ဆိုရင်လည်းလုတ်ပါပေါ့နော်အဲ့တော့ gadget လေးတက်ပြီးတော့ပဲဖြစ်ဖြစ်ပေါ့နော် key to eye နဲ့ car seat နဲ့စသဖြင့်ကျွန်တော်ဒါနားထောင်လို့ရတယ်ပေါ့နော်အဲ့တော့တခြားသိကျင်တဲ့အကြောင်းအရာလေးတွေပေါ့ကျွန်တော် podcast လုတ်စီကျင်တဲ့အကြောင်းအရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုလာပြီးတော့မှ
ဟို comment မှတ်မိကြပါပြီးလို့ရှိရင်ကျွန်တော် messenger တွေ page တွေမှာလည်းကျွန်တော်လိုက်ပြီးတော့ပြောပေးပါဘောเนาะအဲ့တော့ကျွန်တော်ဒီ podcast တွေကိုကျွန်တော်ရဲ့ဒီ Facebook page ရဲ့ဒီ YouTube channel မှာပဲကျွန်တော်အဓိကတင်တာမှဖြစ်တယ်ဘောเนาะ Telegram မှာတော့ကျွန်တော်အချိန်နေကြည့်အောင်ပါ Telegram မှာလည်းအဆင်ပြေရင်ကျွန်တော်တင်ပေးပါမယ်အဲ့တော့ကျွန်တော်ရဲ့ Facebook page ကိုရော YouTube channel ကိုရောကျွန်တော် follow လေးလုပ်ပေးကြပါဘောเนาะ Telegram channel ကိုတော့ကျွန်တော် page တွေမှာကျွန်တော်တင်ပေးမယ်ဘောเนาะကျွန်တော်ရဲ့ account ကိုကျွန်တော်ရဲ့ account Facebook account ကတော့ကျွန်တော်အောင်ရှမ်းသာ account ဘောเนาะအောင်ရှမ်းသာ page ကတော့အောင်ရှမ်းသာ land and share ဘောเนาะအဲ့ဒီမှာလာပြီးတော့မှာဟိုစုံစမ်းလို့ရတယ်မေးမြန်းလို့ရတယ်ဘောเนาะပြန်ဝင်နေပတ်သက်ပြီးတော့လည်းတင်တန်းနေနဲ့ပတ်သက်ပြီးတော့တက်ရှင်နေဘောเนาะတက်ရှင်ရင်ဘောเนาะ Okay ဒီနေ့ကတော့ဒါပထမဆုံး podcast video လေးဖြစ်ပါတယ်ပထမဆုံးဒါနိုင်ငံတကာစုရတက်ပုံညီအကြောင်းပြောပြတယ်အဲ podcast လေးဖြစ်ပါတယ်အားလုံးလည်းတစ်ခုခုရကြမယ်ရကြလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်နောက် video တွေမှာဆက်ပြီးတော့มาส่งมาမယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ Okay အားလုံးဝင်မင်္ဂလာပါကျောင်းနာမည်ကတော့အောင်ရှမ်းသာပါလူငယ်ဓာတ်ပုံဆရာတယောက်ဖြစ်ပြီးလက်ရှိမှာနိုင်ငံတကာဓာတ်ပုံစုပေါင်း100ကျော်ရရှိပြီဖြစ်ပါတယ်ကျွန်တော်ဓာတ်ပုံသင်တန်းပေါင်းများစွာလည်းဖွင့်လင်ထားပြီးတော့သင်တန်းသားပေါင်း 1,000 ကျော်ကို online offline ကနေသင်ကြားပြသပြီးဖြစ်ပါတယ်အခုဒီ video လေးမှာတော့ကျွန်တော်လက်ရှိဖွင့်ထားတဲ့သင်တန်းလေးတွေအကြောင်းမိတ်ဆက်ပေးခြင်းပါတယ်စိတ်ဝင်စားတဲ့သူများ join လို့ရပါတယ် Okay နံပါတ်1ကတော့ mobile photography သင်တန်းမှာဒီသင်တန်းမှာကျွန်တော်ဖုန်းနဲ့ဓာတ်ပုံရိုက်နီးဖုန်းနဲ့ဓာတ်ပုံပြင်နီးတွေကိုဗီဒီယိုပေါင်း40နဲ့ပေါ့နော်သင်ကြားပြသပေးထားပြီးဖြစ်ပါတယ်ဒီသင်တန်းကိုကျွန်တော် 2019 လောက်တည်းကဖွင့်လာတာဖြစ်ပြီးတော့သင်တန်းကြီးကလည်း 3,500 ကျပ်ပဲဖြစ်ပါတယ်အချိန်ကာလကတော့တစ်လကျော်ကြာမြင့်မှာဖြစ်ပြီးတော့ကျွန်တော်လိုမျိုးဖုန်းနဲ့ဓာတ်ပုံရိုက်ရတာစိတ်ဝင်စားတဲ့လူတွေဒီသင်တန်းကို join လို့ရပါတယ်ဟုတ်ကဲ့နံပါတ်1ကတော့ photography and editing basic course ဖြစ်ပါတယ်ဒီသင်တန်းကတော့ဓာတ်ပုံပညာကိုစတင်လေ့လာမယ့်သူတွေခုမှကင်မရာစကင်မဲ့သူတွေအတွက်တင့်တော်ပါတယ်ဓာတ်ပုံပညာအတွက်တည်တည်တိထိုက်တဲ့အရှိကန်ဓာတ်ပုံပညာရက်တွေအပြင် photoshop နဲ့အရှိကန်ဓာတ်ပုံပြင်နည်းတွေကိုပါတရားတင်ကြပြီးတော့မှဖြစ်ပါတယ်သင်ခန်းစာဗီဒီယိုပေါင်း30ကျော်ပါဝင်မှဖြစ်ပြီးတော့ဒီတက်ပုံနဲ့ပတ်သက်သမျှပေါ့နော်ကျွန်တော်အခြေခံအားလုံးကိုတင်ကြပြီးတော့မှဖြစ်ပါတယ် Zoom meeting ကတော့2ချိန်ပါဝင်မှဖြစ်ပြီးတော့သင်တန်းကာလကတော့အချိန်တစ်လကျော်ကြာမှဖြစ်ပါတယ်ပေါ့နော်အဲ့တော့သင်တန်းကြီးကတော့ကျွန်တော်တသိန်း5000ကျပ်ဖြစ်ပါတယ်အဲ့တော့ကင်မရာနဲ့တက်ပုံရိုက်နီး Photoshop နဲ့တက်ပုံပြင်နည်းတွေကိုအခြေခံကြကြသိကျင်နေဆိုရင်တော့ဒီသင်တန်းကို join လို့ရပါတယ်ဟုတ်ကဲ့နံပါတ်3ကတော့ Photography and Editing Advanced Scope ဖြစ်ပါတယ်ဒီသင်တန်းမှာတော့ကျွန်တော်အခြေခံတက်ပုံပညာရက်တွေထပ်ပေါ့နော်ပို့ပြီးတော့မှအဆင့်မြင့်တဲ့တက်ပုံပညာရက်တွေဓာတ်ပုံပြင်နည်းတွေအာယုံခံစားမှုအကြောင်းတွေသူများနဲ့မတူတဲ့ concept တွေဓာတ်ပုံပညာနဲ့ပတ်စံရှာနည်းတွေကိုပါသင်ကြားပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဓာတ်ပုံဆရာချင်းအတူတူပေါ့နော်တနေရာထဲမှာအတူတူဓာတ်ပုံရိုက်တာတော့မှာပေါ့နော်တချို့တွေကပုံကောင်းပို့ပြီးတော့မှရတတ်ကြပါတယ်ဒါဟာဘာကြောင့်လဲဆိုတာကိုဒီသင်တန်းမှာသင်ယူရမှာဖြစ်ပါတယ်ဒီသင်တန်းမှာသင်ခန်းစာဗီဒီယိုပေါင်း30ကျော်ပါဝင်မှာဖြစ်ပြီးတော့ကျွန်တော် Zoom meeting ကတော့ကျွန်တော်တို့3ချိန်ပါဝင်မှာဖြစ်ပါတယ်သင်တန်းကြီးကတော့ကျွန်တော်တို့ဒီ3သိန်းကျပ်ဖြစ်ပါတယ်ကျွန်တော်ဓာတ်ပုံပညာရက်မှာပေါ့နော်အခုလက်ရှိအနေထားထက်ပို့ပြီးတော့မှအဆင့်မြင့်တဲ့နေရာကိုသွားခြင်းနဲ့သူများတွေထက်ပို့ပြီးတော့မှပုံကောင်းရခြင်းနဲ့ပုံကောင်းတွေပို့ပြီးတော့မှဖန်တီးတက်ခြင်းနဲ့ဆိုရင်တော့ဒီသင်တန်းကို join လို့ရပါတယ်။ဟုတ်ကဲ့နံပါတ်၄ကတော့ International Photo Contact Course ဖြစ်ပါတယ်။ဒီသင်တန်းမှာတော့ကျွန်တော်နိုင်ငံတကာဓာတ်ပုံပြိုင်ပွဲတွေအကြောင်းကိုအကုန်ပြောပြပေးသွားမှာဖြစ်ပါတယ်။ပြိုင်ပွဲတွေရှာနီးကအစားပါနော်။စုရဓာတ်ပုံတွေဘယ်လိုဖန်တီးရကူရမလဲ။ပြိုင်ပွဲတွေမှာစုရအောင်ဘယ်လိုရှင်းကပ်ရမလဲ။ပြီးရင်ကျွန်တော်ပြိုင်ပွဲဝင်ဓာတ်ပုံတွေကိုဘယ်လို editing လုပ်ရမလဲဆိုတာတွေကိုသင်ကြားပေးသွားမှာဖြစ်ပါတယ်။ဒီသင်တန်းကတော့ကျွန်တော် Zoom meeting နဲ့သင်ကြားပေးမှာဖြစ်ပါတယ်။သင်တန်းကြီးကတော့၅သိန်းကျပ်ဖြစ်ပါတယ်။ကျွန်တော်ကိုယ်တိုင်လဲပေါ့နော်။အချိန်တိုတွင်နိုင်ငံတကာဓာတ်ပုံစုပေါင်း100ကျော်ရရှိအောင်ဒီသင်တန်းမှာပါတဲ့နည်းလမ်းတွေကိုအသုံးပြုခဲ့တာမျိုးပေါ့နော်ကျွန်တော်လိုမျိုးနိုင်ငံတကာဓာတ်ပုံပြိုင်ပွဲတွေဝင်ပြန်ခြင်းနဲ့နိုင်ငံတကာဓာတ်ပုံစုတွေရခြင်းနဲ့ဆိုရင်တော့ဒီသင်တန်းကို join လို့ရပါတယ်။ဟုတ်ကဲ့နံပါတ်5ကတော့ 1x1 special training ဖြစ်ပါတယ်။ဒီသင်တန်းကတော့ကျွန်တော်အရှိခံကနေပြီးတော့အဆင့်မြင့်ထိပေါ့နော်အကုန်သင်ပေးသွားမယ့်သင်တန်းဖြစ်ပါတယ်။ပြီးတော့ကျွန်တော်ဓာတ်ပုံပေါ်မြင်တဲ့အမြင်တွေ concept တွေအပြင်နိုင်ငံတကာဓာတ်ပုံပြိုင်ပွဲတွေအထိပါဝင်ရောက်ရှင်းပြနိုင်အောင်အားလုံးသင်ပေးမှာဖြစ်ပါတယ်။ဒီသင်တန်းကိုကျွန်တော် Zoom meeting နဲ့ပဲ direct တင်ပြပေးမှာဖြစ်ပြီးတော့သင်တန်းကာလကတော့3လကျော်ကြာပြင်မှာဖြစ်ပါတယ်။အဲ့တော့ဒီသင်တန်းကြီးကတော့ကျွန်တော်တို့ဒီ30သိန်းကျပ်ဖြစ်ပါတယ်။ဒီသင်တန်းကအနားမှာပေါ့နော်ကျွန်တော်ဆရာတယောက်ကလမ်းညွှန်တင်ပြပေးနေတယ်လို့မျိုးသင်ပေးမှာဖြစ်တာကြောင့်အချိန်တိုတဲ့နဲ့ကျွန်တော်တို့ထိထိရောက်ရောက်တင်ပြလို့သူတွေအတွက်တင့်တော်ပါတယ်ပေါ့နော်။ကိုယ်အိမ်မှာရှိတဲ့သားသမီးတွေညီငယ်ညီမတွေကိုကျွန်တော်တို့ဒီဓာတ်ပုံလမ်းကြောင်းပေါ့ပေါ့နော်ထိထိရောက်ရောက်တင်ပေးခြင်းတဲ့သူတွေအတွက်အထူးတင်တော်တဲ့သင်တန်းပဲဖြစ်ပါတယ်။ဒီသင်တန်းမှာကျွန်တော်လက်တွေ့ရိုက်ကူးဖို့အင်ဂျာရီပေးမှဖြစ်တယ်လို့ကျွန်တော် key ထွက်ပြီးတော့ဓာတ်ပုံတွေရိုက်လို့ရှင်လဲပေါ့နော်။ကျွန်တော်နဲ့အတူ join နိုင်အောင်စီစဉ်ပေးသွားမှာဖြစ်ပါတယ်။အရေးကြီးလိုအပ်တာကတော့ကျွန်တော်တို့ထိထိရောက်ရောက်နေပေါ့နော်။တကယ်တင်ကြလို့စိတ်ပဲဖြစ်ပါတယ်။ Okay ဒါကတော့ကျွန်တော်လက်ရှိတင်ကြပေးနေတဲ့ဓာတ်ပုံသင်တန်းတွေဖြစ်ပါတယ်။စိတ်ပါဝင်စားလို့တက်ရောက်ခြင်းနော်။3999999500ကိုဖုန်းဆက်ပြီးတော့တော်လာကောင်းဒါမှမဟုတ်ကျွန်တော်ရဲ့ Facebook account ကျွန်တော်ဒီအောင်ချမ်းသာ Facebook account ပြီးလို့ရှင်အောင်ချမ်းသာ LINE အချက်Facebook page ကနေပြီးတော့စာပို့ပြီးတော့တော်လကောင်းကျွန်တော်စုံစမ်းမေးမြန်းနိုင်ပါတယ်ကျွန်တော်တင်တန်းတွေကိုတက်ဖူးတဲ့တင်တန်းသားဟောင်းတွေကတော့ကျွန်တော်ဘယ်တင်တန်းအောင်တက်ကျွန်တော်5000ကျပ်ချော့ပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်